ဒီဖုန်းက realme ဟုတ်ပြီကျွန်တော်လက်ရှိမှာ model မသိသေးဘူးဆိုတော့အခုကျွန်တော်တို့ဖုန်းက password လည်းမသိဘူးဟုတ်ပြီကျွန်တော်စမ်းနှိပ်ကြည့်မှာဒီလေးလုံးထဲရမဟုတ်ဘူးโอเคအဲဆိုရင်ကျွန်တော်တို့ password မသိတဲ့အနေထားပါเนาะအဲဆိုကျွန်တော် emergency call တစ်ချက်နှိပ်မယ်ဒါရှက်899ရှက်ကိုခေါ်လိုက်မယ်မှာဒီနေ့3ကြောင်းမြောက်မှာ software version ကိုတစ်ချက်နှိပ်မယ်ဒီမှာ RMA 2185ဟုတ်ပြီ2185ဆိုတာဘာ model လဲသိချင်ရင်ကျွန်တော်တို့ browser လေးကိုသွားပြီးတော့နှစ်တစ်ရှစ်ငါရိုက်ချလိုက်ပါအဲဆိုရင်ကျွန်တော်တို့ realme C11 ဆိုတာကိုတွေ့ရမယ်ဟုတ်ပြီနော်ဟုတ်အဲဆိုရင်ဒီကောင်ကိုခဏoffline မယ် off ပြီးရင်ဒီမှာ volume အပေါင်းအနှုတ် power ဟုတ်ပြီ volume အနှုတ်နဲ့ volume အနှုတ်နဲ့ power နဲ့ကိုတွဲဖိထားမယ်ဟုတ်ပြီ logo လေးပေါ်လို့ရှိရင် power လွှတ်လိုက်ခဏနေရင်ဒီအောက်ကစာတန်းတွေ့ရင် volume up ကိုပါ volume down ကိုပါလွှတ်လိုက်ပါကျွန်တော်တို့ recover ရေးရောက်ပါပြီဒီနေရာမှာ realme တွေက touch screen အလုပ်လုပ်တဲ့အတွက် English ကိုချက်နှိပ်မယ်တကယ်လို့ touch screen အလုပ်မလုပ်ခဲ့ဘူးဆိုရင်ကျွန်တော် touch screen အလုပ်မလုပ်ခဲ့ဘူးဆိုရင်ပေါ်ရွှေ့တာကိုပေါင်းအနှုတ်နဲ့သွားလို့ရပါတယ်နှုတ်နှိပ်ရင်အောက်ကိုရွှေ့သွားမယ်နောက်တစ်ချက်ထပ်ရင်နောက်တစ်ချက်ရွှေ့သွားမယ်နော်ဒီမှာ white data ရှိတယ် white data ကိုဝင်ကျင်တယ်ဆိုရင်တော့ဒီလို touch screen နှိပ်လေရတယ်မနှိပ်ချင်ရင် power clock လေးကိုနှိပ်လိုက်ပါနှိပ်လိုက်ရင်ဒီမှာ please enter verification code ကိုနဲ့တစ်တိုက်ထည့်လိုက်ပါပြီးရင် white data ဟို white data လုံးမလား format data လုံးမလား format data လုံးလိုက်မယ်ဒါဆိုရင် user data တွေအကုန်ပြတ်ပြီးတော့ screen lock လည်းပြတ်သွားပါနားဆက်ပြီးကြည့်လိုက်အောင်နော်ဒီမှာ white data white successfully ဖြစ်သွားရင် okay နှိပ်လိုက်မယ်ပြီးရင်ဒီကိုနှိပ်လိုက်နော်တော့ logo တက်တာနည်းနည်းလေးကြာမယ်เนาะခဏလောက်သိခံပြီးစောင့်ကြည့်ပေးပါဒီမှာ language တွေပေါ်လာပြီဆိုရင်ကျွန်တော်တို့ step ကြော်လိုက်ရအောင်နေနဲ့သွားမယ်အဲ့ဒါမှာကိုနေတဲ့နိုင်ငံ region ယူခိုင်းတယ်တော့
ရွေးလိုက်မယ်ဟောမယ်ဒီဖောက်ကိုသုံးမှလည်းမိထားတယ်ဒီပုတ်ပဲသုံးလိုက်တော့ဒီပုတ်ဒီမှာအမှတ်ချင်းမဖြစ်ဒီလိုအမှတ်ချင်းမပါခဲ့ဘူးဆိုရင်အမှတ်ချင်းလေးထည့်ပေးပါဟောမယ် find down နဲ့ဆိုလိုက်မယ်ဟိုလည်းနေနဲ့ဆက်သွားမယ်ဆိုရင် screen lock မရှိတော့ဘူးဖုန်းထဲက data တွေတော့အကုန်ပြတ်ပါတယ်realme C11 နော်